အားလုံးပဲမင်္ဂလာပါ Mr. Lin Blog နဲ့အားလုံးလေ channel ကနေပြီးတော့ကြတော့ကြိုဆိုပါရစေအားလုံးပဲကျွန်တော်ရေပေါ်တော့ပကံ blog လေးတွေကိုမတင်တဲ့အတွက်စောင့်မျှော်နေကြမယ်လို့ထင်ပါတယ်ဒီစောင့်မျှော်နေတဲ့ကျွန်တော်ရေပေါ်တော့ကြည့်ရှုနေတဲ့ငွေချင်းပြိတက်တွေအတွက်ကိုကျွန်တော်ဒီနေ့ပကံမှာရှိတဲ့ဖះเจ้าကံဇီးဒီတွေအနဲ့ရှိတဲ့အထင်မှာမှအားလုံးစိတ်ဝင်စားမယ်ထင်တဲ့ပကံမှာရှိတဲ့ပေါ်တော့ရှေးအုတ်ကြောင်းတွေရဲ့အကြောင်းကိုကျွန်တော်တွားရောက်ပြီးတော့ကြတော့လေ့လာမှာဖြစ်ပါတယ်ပကံမှာပေါ်တော့ပကံခေတုံးကတည်ထားခဲ့တဲ့အုတ်ကြောင်းတွေဖះเจ้าတွေအများကြီးရှိတဲ့အထင်မှာမှကျွန်တော်အားလုံးကိုပေါ်တော့ဒီစိတ်ဝင်စားဖို့လည်းကောင်းမယ်ပြီးတော့ကြတော့ view ဓာတ်ပုံရိုက်လို့လည်းလှမဲ့အုတ်ကြောင်းတွေကိုကျွန်တော်ကရွေးချယ်ပြီးတော့ကြတော့ရှာဖွေတင်ဆက်သွားပေးမှာဖြစ်ပါတယ်အခုကျွန်တော်တို့ပေါ်တော့ပထမဆုံးရောက်ရှိနေတဲ့နေရာကတော့ကျွန်တော်ရှင်ရဲတထောင်အုတ်ကြောင်းမှာဖြစ်ပါတယ်ဒီရှင်ရဲတထောင်အုတ်ကြောင်းကတော့ကျွန်တော်တို့ပကံမြို့ငင်းကပါရွာရဲ့မြောက်ဖက်မှာရှိပါခင်ဗျဒါဆိုရင်ကျွန်တော်နဲ့အတူဒီရှင်ရဲတထောင်အုတ်ကြောင်းရဲ့အတွင်ကိုသွားပြီးတော့ကြတော့လေ့လာကြည့်လိုက်အောင်အဲ့ကျွန်တော်တို့အခုရောက်ရှိနေတာကတော့ရှင်ရဲတထောင်အုတ်ကြောင်းမှာဖြစ်ပါတယ်။ဒီရှင်ရဲတထောင်အုတ်ကြောင်းကိုအများစုကအရေးကြီးအုတ်ကြောင်းကြီးလို့သိရှိပေမဲ့တမိုင်းထောက်ထားတွေအရဒါကအရေးကြီးအုတ်ကြောင်းကြီးမဟုတ်ဘဲနဲ့ပကံခေတ္တကဗုဒ္ဓစာပေတွေကိုတင်ကြားပို့ချဖို့အတွက်ကိုဒီဆောက်ခဲ့တဲ့အုတ်ကြောင်းကြီးစာတင်ကြောင်းကြီးဖြစ်ကျွန်တော်တို့တမိုင်းထောက်ထားတွေအရသိရှိရပါတယ်။ပကံခေတ္တကအုတ်ကြောင်းတွေကိုဒီဆောက်တဲ့နေရာမှာဖះเจ้าကံတွေနဲ့အတူဒီဆောက်ခဲ့တဲ့အုတ်ကြောင်းဆိုပြီးတော့ကြတော့ရှိတယ်လို့စာတင်သားတွေကိုစာတင်ပို့ချဖို့အတွက်ကိုဒီဆောက်ခဲ့တဲ့အုတ်ကြောင်းတွေဆိုပြီးတော့ကြလဲနှမျိုးနဲ့စာကျွန်တော်တို့ခွဲခြားလို့ရပါတယ်ဒီရှင်ရဲတထောင်အုတ်ကြောင်းကြီးอ่ะဆိုရင်တော့ဒုတိယမျိုးစာဖြစ်တဲ့စာတင်သားတွေကိုစာတင်ဖို့အတွက်ကိုဒီဆောက်ခဲ့တဲ့အုတ်ကြောင်းကြီးဖြစ်တယ်ဆိုတာကိုကျွန်တော်တို့သိရှိရပါခင်ဗျဒါဆိုရင်ဒီအုတ်ကြောင်းအတွင်မှာဘယ်လိုမျိုးစိတ်ဝင်စားဖို့ရာထူးခြားစရာတွေရှိတယ်ဆိုတာကိုကျွန်တော်နဲ့အတူအတွင်မှာတွားပြီးတော့ကြတော့လေ့လာကြည့်လိုက်အောင်လိုက်ခဲ့ရနော်နော်နဲ့ကျွန်တော်ပေါ့နော်ဒီရှင်ရဲတထောင်အုတ်ကြောင်းရဲ့အတွင်ကိုရောက်ရှိနေတာဖြစ်ပါတယ်ဒီအုတ်ကြောင်းရဲ့အတွင်မှာဆိုရင်တော့ပေါ့နော်ကျွန်တော်ဒီလေ့လာကြည့်ရတော့ကတော့ပေါ့နော်စာတင်သားတွေအတွက်အသုံးပြုခဲ့တဲ့အခန်းတွေစုစုပေါင်း20တခန်းရှိတယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့လေ့လာတွေ့ရှိရပါခင်ဗျဒီရှင်ရဲတထောင်အုတ်ကြောင်းကြီးကိုကျွန်တော်တို့ပေါ့နော်တက်ကြည1980ခုနှစ်မှာရှီဟောင်းကနေပြီးတော့ကြတော့တူးဖော်ခဲ့တယ်ဆိုတာကိုကျွန်တော်တို့သိရှိရပါတယ်ဒီရှင်ရဲတထောင်အုတ်ကြောင်းကြီးอ่ะဆိုရင်တော့ပေါ့နော်ပကံမှာရှိတဲ့စာတင်ကျောင်းတိုက်တွေထဲမှာပကံခေတ်စာတင်ကျောင်းတိုက်တွေထဲမှာအကြီးဆုံးနဲ့ပေါ့နော်ထင်ရှားဆုံးလက်ရတစ်ခုဖြစ်တယ်ဆိုတာကိုကျွန်တော်သိရှိရပါတယ်ဒီလိုမျိုးရှင်ရဲတထောင်အုတ်ကြောင်းနဲ့အလားတူအုတ်ကြောင်းမျိုးကိုတော့ကျွန်တော်တို့ဆူမင်းကြီးအုတ်ကြောင်းမှာကျွန်တော်တို့တွေ့ရှိနိုင်ပါခင်ဗျဒါဆိုရင်ကျွန်တော်နဲ့အတူဒီအတွင်းမှာရှိတဲ့စိတ်ဝင်စားစရာစာတင်ကမ်းတွေနဲ့ကျောင်းဆောင်တွေကိုကျွန်တော်နဲ့အတူပတ်ပြီးတော့ကြတော့ကြည့်လိုက်အောင်နော်ကျွန်တော်တို့ပေါ့နော်ဒီနေရာတော့အခုဆိုရင်ပေါ့နော်ဘေးမှာဆိုလို့ရှိရင်ကျွန်တော်တို့မြင်နေရတော့စာတင်သားတွေအတွက်အသုံးပြုခဲ့တဲ့အခန်းတွေကိုကျွန်တော်တို့တွေ့မြင်နိုင်တယ်ပေါ့နော်အရင်ပကံခေတ္တကဒီလောက်ထိပေါ့နော်ဒီဆောက်ထားတဲ့ဥစ္စာကိုကျွန်တော်တို့ကြည့်ရလို့ရှိရင်ပကံခေတ္တကဘလောက်ထိကြီးမားပြီးတော့ကြတော့ခန္ဓာထဲဝါမလဲဆိုတာကိုဒီပေါ်မှာအမိုးတွေနဲ့ဘလောက်ထိကြီးကျယ်ခန္ဓာခဲ့မလဲဆိုတော့ကျွန်တော်တို့ယူဆလို့ရရပြဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့ပေါ့နော်ဒီမှာဆိုရင်အသုံးပြုခဲ့တဲ့ရေစင်းလမ်းကြောင်းကြောက်တွေကိုလည်းကျွန်တော်တို့တွေ့ရှိရပါခင်ဗျဒီဘက်ကိုတစ်ချက်တွားကြည့်အောင်နော်ဒီဘက်မှာဆိုရင်ပေါ့နော်စာတင်သားတွေကိုထားခဲ့တဲ့ဒီနေရာတွေကအရင်တော့အခန်းကြီးဖြစ်ခဲ့မယ်လို့ကျွန်တော်တို့ယူဆရပါတယ်ဒီဘက်ကိုဆက်လာကြကြည့်မယ်နော်မဘောနော်ကျွန်တော်ကြည့်ရတော့ကပေါ့နော်ဒီနေရာ
အာအိုက်ခစ်တုံးကပေါ့နော်ဒီနေရာက main နေရာဖြစ်မယ်ဆိုရဥစ္စာကျွန်တော်ခမန်းလို့ရရပြဒီနေရာမှာဆိုလို့ရှိရင်တို့ပကံခစ်တုံးကဖျားဆင်းတူတော်ပဲရှိကြမလားပေါ့နော်ဒါမှမဟုတ်လို့ရှိရင်ပလင်နေပဲရှိကြမလားဒါမှမဟုတ်ရင်ဒီနေရာမှာစာရီတင် जा ပို့ချခဲ့တဲ့နေရာပဲဖြစ်မလားဆိုတော့ကျွန်တော်တို့မျိုးမျိုးယူဆလို့ရရပေါ့နော်ဒီနေရာမှာကျွန်တော်တို့ဓာတ်ပုံရိုက်ချင်တယ်ပါဆိုလို့ရှိရင်လည်းဒီနေရာကအရန်လှတဲ့နေရာလေးတစ်ခုဖြစ်တယ်ဗျကျွန်တော်ကတော့ဒီလိုမျိုးစိတ်ဝင်စားတဲ့လူတွေဓာတ်ပုံရိုက်ချင်တဲ့လူတွေဆိုရင်တော့ဒီနေရာကိုကျွန်တော် recommend ပေးရပြ။ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒါဆိုရင်ပေါ့နော်ပကံမှာရှိတဲ့အထင်ကြီးရအုတ်ကြောင်းနေစာတင်လိုက်တွေကနေပြီးတော့ကြာတော့ရှင်ရဲ့တထောင်အုတ်ကြောင်းရဲ့အကြောင်းကိုကျွန်တော်တို့တွားရောက်လေ့လာခဲ့တာဖြစ်ပါခင်ဗျာ။ဒီရှင်ရဲ့တထောင်အုတ်ကြောင်းကိုတွားပြီးတော့ကြာတော့တက်ဖန်းကျင်တယ်ဒါမှမဟုတ်လို့ရှိလို့ရှိရင်ဒီရှင်ရဲ့တထောင်အုတ်ကြောင်းအကြောင်းကိုစိတ်ဝင်စားလို့တွားရောက်ပြီးတော့ကြာတော့လေ့လာကျင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပေါ့နော်ပကံမျိုးမြင်းကပါရွာမြစီတီဖျားကိုတွားတဲ့လမ်းပေါ့နော်ပကံမြင်းကပါထက်တန်းကျောင်းရဲ့မျက်နှချင်းစာအနီနာတဝိုက်မှာရှိပါခင်ဗျာ။ဒီနေရာမှာလာမယ်ဆိုလို့ရှိရင်လည်းဒီစိတ်ဝင်စားစရာတွေကိုလေ့လာလို့ရတဲ့အပြင်ဒီနေရာမှာအရေးအဝါဒါကောင်းတယ်လေဒီနေရာမှာလာပြီးတော့ကြာတော့အနားယူလို့ရပါတယ်ခင်ဗျာ။ဒါဆိုရင်ပေါ့နော်ဒီနေရာပြီးလို့ရှိရင်တခြားစိတ်ဝင်စားစရာအုတ်ကြောင်းတွေဘယ်နေရာမှာရှိလဲဆိုတာကိုသိကျင်တော့ကျွန်တော်နဲ့အတူလိုက်ပြီးတော့ကြတော့ကြည့်လိုက်ကြအောင်နော် Let's go အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့ Mr. Lin Blog နဲ့အားတိုင်းလေ Channel တို့ရဲ့ပကံမှာရှိတဲ့အုတ်ကြောင်းတိုက်တွေကိုတွားရောက်ပြီးတော့ကြာတော့လေ့လာခြင်းစီစဉ်ကနေပြီးပြန်လဲပြီးကြိုဆိုလိုက်ပါခင်ဗျကျွန်တော်တို့အရင်အပိုင်းမှာပေါ့နော်ကျွန်တော်တို့တွားရောက်လေ့လာခဲ့တာကတော့မြင်းကပါရွာမှာရှိတဲ့ရှင်ရဲတထောင်အုတ်ကြောင်းကိုတွားရောက်ပြီးလေ့လာခဲ့တာဖြစ်ပါတယ်။ဒီဟာကတော့ကျွန်တော်တို့ဒုတိယနေရာဖြစ်တဲ့ဒမြန်ကြီးဖရာရဲ့မြောက်ဖက်မှာရှိတဲ့ရွှေနန်းရင်တော်အုတ်ကြောင်းတိုက်အစုကိုလာရောက်ပြီးတော့ကျွန်တော်တို့လေ့လာတာဖြစ်ပါခင်ဗျ။ဒီပေါ့နော်ရွှေနှိုင်းရင်တော့အုတ်ကြောင်းတိုက်စုကဆိုရင်ပေါ့နော်ကျွန်တော်တို့ဒီမှာလေ့လာတွေ့ရှိရမှာပေါ့နော်ရဟန်းတော်တွေတင်းသုံးတဲ့အုတ်ကြောင်းတိုက်တွေကိုစူးစီးပြီးတော့ကြတော့ဖွဲ့စည်းတိစောက်ထားတာဖြစ်ပါခင်ဗျ။ကျွန်တော်တို့ပေါ့နော်ဒီမှာပေါ့နော်တမိုင်းနေပေါ့နော်သူတို့ပြဋ္ဌာန်းထားတဲ့နေရာမှာကျွန်တော်လေ့လာကြည့်ရတော့ပေါ့နော်ဒီအုတ်ကြောင်းတိုက်တွေကိုစုထားပြီးတော့အရင်တော့ပေါ့နော်ဒီနေရာမှာတဒိုင်းနဲ့ကာယံထားရလို့တိရှိအောင်ခင်ဗျ။ဒီအခုအချိန်မှာပေါ့နော်ကျွန်တော်တို့ဒီတဒိုင်းရတော့မရှိတော့ဘဲနဲ့ဒီတဒိုင်းနေရာကိုသူ့ဖော်ထားတဲ့နေရာတွေကိုတော့ကျွန်တော်တို့တွေ့ရှိရပါတော့ခင်ဗျ။ဒါပေမဲ့ဒီရွှေနှိုင်းရင်တော့အုတ်ကြောင်းတိုက်ကြီးကဒီတချိန်ကပေါ့နော်ပကံခေတ္တကဗုဒ္ဓစာပေထေရဝါဒစာပေတွေကိုတင် जा ခဲ့တဲ့တက္ကသိုလ်ကျောင်းတိုက်ကြီးဖြစ်တယ်ဆိုတာတော့အထောက်ထားပြထားခြင်းမရှိသေးပါဘူးခင်ဗျာဒါပေမဲ့ဒီနေရာမှာဘလို့စိတ်ဝင်စားစရာနေရာတွေဘလို့လေ့လာစရာရှိတယ်ဆိုတာကျွန်တော်နဲ့အတူတစ်ချက်လောက်သွားပြီးတော့ကြာတော့ကြည့်လာအောင်เนาะ Let's go ဟုတ်ကဲ့ပေါ့နော်ကျွန်တော်တို့ဒီရွှေနှိုင်းရင်တော့ဒီကျောင်းတိုက်အစုကြီးကိုတော့ကျွန်တော်တို့ AD 7နေရာစုနရပတိစီတူမင်းလက်ထက်မှာကျွန်တော်တို့တည်ထားခဲ့တယ်လို့ကျွန်တော်တို့သမိုင်းထောက်ထားရသိရှိရပါတယ်ခင်ဗျာဒီကျွန်တော်အခုရောက်ရှိနေတဲ့နေရာကတော့ဒီအုတ်ကျောင်းတိုက်စုရဲ့အလဲမှာရှိတဲ့မဟာတီကျောင်းဆောင်တိုက်ကြီးကိုရောက်ရှိနေတာဖြစ်ပါတယ်ဒီမဟာတီကျောင်းဆောင်တိုက်ကြီးကကျွန်တော်တို့ဒီမှာကြည့်ရရင်ပေါ့နော်ဒီအလဲမှာဆိုလို့ရှိရင်တစ်တာတမတလာကျောင်းဆောင်တိုက်ကြီးရှိတယ်ဆိုတော့ကျွန်တော်တို့သူတို့ပြောထားထောက်ထားရတည်ရတယ်ဒါပေမဲ့အခုချိန်မှာတော့ဒီကျောင်းဆောင်တိုက်ကြီးရပေါ့နော်ဒီတစ်သားဓမ္မတာလာဆောင်ညရဲ့အောက်ခံကြောက်ခွက်တွေကိုပဲကျွန်တော်တို့တွေ့ရှိရပါတော့ခင်ဗျာဒီမှာဆိုလို့ရှိရင်ပေါ့နော်ဒီကျောင်းဆောင်ကြီးရဲ့ဒါကြောက်ခွက်တွေပေါ့နော်ဒီကျောင်းဆောင်ကြီးကဒီမှာဆိုလို့ရှိလို့ရှင်လဲကြည့်လို့ရှင်လဲပြတ်တက်ဖုံအစင်စင်နဲ့တိဆောက်ထားတာတွေ့ရှိရတယ်ဒါတွေကိုကြည့်ချင်းအဖြစ်ပကံခေ12ရာစု AD 12ရာစုရဲ့အတွင်းမှာဘလောက်ထိလက်ရမြောက်အောင်တိဆောက်ခဲ့လဲဆိုတဲ့ဥစ္စာကိုကျွန်တော်တို့လေ့လာသိရှိနိုင်ပါခင်ဗျာကျွန်တော်တို့ပေါ့နော်အခုတင်ဆက်ပေးခဲ့တာကတော့ AD 7နေရာစုဝင်းကျင်မှာတည်ဆောက်ခဲ့တဲ့ပကံမှာရှိတဲ့စာတင်ကျောင်းတိုက်တွေနဲ့အုတ်ကျောင်းစုတွေရဲ့အကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။အားလုံးလည်းတင်ဆက်ပေးခဲ့တာကို
နှစ်သက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျ။ဒီနေရာတွေမှာဓာတ်ပုံရိုက်လို့ပဲဖြစ်ဖြစ်ဓာတ်ပုံရိုက်ခြင်းလို့ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ဒီအကြောင်းအရာတွေကိုစိတ်ဝင်စားလို့လေ့လာခြင်းလည်းပဲဖြစ်ဖြစ်ဒါမှမဟုတ်ရိပ်အာဝါဒကောင်းတဲ့နေရာမှာအနားယူခြင်းပဲဖြစ်ဖြစ်တကယ်ကောင်းတဲ့နေရာတွေဖြစ်တဲ့အတွက်ကျွန်တော်ကတော့တွားရောက်ပြီးတော့ပုဂံရောက်ရင်တွားရောက်ပြီးလေ့လာဖို့တော့ကိုကျွန်တော်က recommend ပေးချင်ပါတယ်ခင်ဗျ။ဒီပကံမှာရှိတဲ့အုတ်ကြောင်းစုတဲ့အကြောင်းကိုကျွန်တော်ဆက်လက်ပြီးတော့ကြတော့လေ့လာသွားအောင်မှာဖြစ်တဲ့အတွက်နောက်ဘဲအုတ်ကြောင်းတွေကိုဘဲစတင်ကြောင်းတိုက်တွေကိုတွားရောက်ပြီးတော့ကြတော့လေ့လာအောင်မလဲဆိုတာကိုသိချင်ရင်တော့နောက်ဗီဒီယိုတွေမှာတောင်နောက်စီစဉ်တွေမှာဆက်လက်ပြီးတော့ကြတော့ကြည့်ဖို့အတွက်ကိုမြေတားရက်ခံချင်ပါတယ်ခင်ဗျ။ဒီနေ့ကတော့ကျွန်တော်တွားရောက်လေ့လာခဲ့တာတော့မြင်းကပါမှာရှိတဲ့ရှင်ရဲတထောင်အုတ်ကြောင်းစုနဲ့ကျွန်တော်ဒီဓမယံကြီးဖရာရဲ့မြောက်ဖက်မှာရှိတဲ့အုတ်ကြောင်းစုတွေရဲ့အကြောင်းကိုတွားရောက်ပြီးတော့ကြတော့လေ့လာခဲ့တာဖြစ်ပါတယ်ခင်ဗျ။နောက်ဗီဒီယိုတွေမှာလည်းပုံမူပြီးတော့ကြတော့စိတ်ဝင်စားစရာအုတ်ကြောင်းစုတွေရဲ့အကြောင်းကိုတင်ဆက်ပေးအောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ channel လေးနဲ့ကျွန်တော်တို့ရဲ့ page လေးကို YouTube နဲ့ Facebook မှာ like and follow လုပ်ထားဖို့အတွက်ကိုမြေတားရက်ခံချင်ပါတယ်ခင်ဗျ။ဒီနေ့ကတော့ဒီနေရာမှာပဲကျွန်တော်ရန်နာချင်ပါတယ်ခင်ဗျ။အားလုံးကိုကျေးဇူးတင်ပါတယ်။